ဒီမှာဒီကသူတို့ကသူတို့အစိုးရလို့ခေါ်နေတဲ့အစိုးရတဲ့လူတွေရဲ့တိုင်းပြည်ရဲ့နာမည်ကိုလည်းကြောင်းပြီးဒီတိုင်းပြည်ရဲ့မြို့တော်ကိုလည်းကြောင်းပြီးဒီအလံကိုလည်းကြောင်းလိုက်ပြီးဘုန်းကြီးတွေကိုလည်းတက်ပြီးပြည်လူတွေကိုလည်းတက်ပြီးပြည်တခုပဲကျွန်တော်တယ်နေလို့ရောက်ချဥစ္စာကိုဖြုတ်ပြီးတော့မိမဥစ္စာတက်လိုက်တော့သိလားဒါပဲကျွန်တော်တယ်โอเค